အာလုံးမင်းလာပါကျွန်မအခုတက်ရောက်လာပေးရပေါ့နော်ဆရာဆရာမတွေရောဒီအခမ်းအနားကိုလှုပ်ပေးတဲ့ MFM ကိုရောပေါ့နော်ပြီးရောပါတီစီပတ်နေရောအာလုံးမင်းလာပါကျွန်မတို့ဒီ breast feeding နဲ့ပတ်သက်ပြီးတော့ health education ပေါ့နော်ကျမကြီးဒီပညာဘွတူတရဘယ်လိုမျှဝေမလဲဆိုပြီးတော့ပြောလာတာအခုဆိုရင်၄ချိန်ယောက် ကောင်းစင်ကိုရောက်သွားပါပြီ။အဲ့ဒီမှာတော့ညီမကဒီမိခင်တို့တိုက်ကျွေးခြင်းကိုဘယ်လိုအကျေပြကြမှာလဲဆိုတာ ਨੇ ပတ်သက်ပြီးတော့ပြောသွားမှာဖြစ်ပါတယ်။အဲ့ဒီမှာမှာပေါ့เนาะဒီမှာကောင်းစင်ကိုအရင်မပြောခင်ပေါ့အရင်ကောင်းစင်၃ခုကဘာတွေပြောသွားရလဲပေါ့ပြန်ပြီးတော့စဉ်းစားလို့ရအောင်လို့စဉ်းစားလို့ရအောင်လို့ထပ်ပြီးထားပါဗျာ။ပထမဆုံးမှာတော့ကျမတို့ဒီမိခင်တို့တိုက်ကျွေးခြင်းကဘာကြောင့်အရေးကြီးတာလဲဒုတိယကောင်းစင်နေနဲ့ကျမတို့ဒီမှာမြန်မာနိုင်ငံအခြေအနေနေနဲ့ မိခင်တို့တိုက်ကျွေးခြင်းဟာဘလိုချိနေရှိနေသလဲနောက်ပြီးတော့တတရားဘက်မှာတော့ဒီမိခင်တို့တိုက်ကျွေးခြင်းဟာဘလိုမျိုးအလုံလောက်သလဲပေါ့အဲဒါမျိုးတွေနဲ့ပတ်သက်ပြီးတော့အရှိမဆွေးနွေးထားခဲ့ပြီးဖြစ်ပါရဲ့အဲတော့မှကျွန်မအခုဒီမိခင်တို့တိုက်ကျွေးရဲပေါ်မှာဘလိုမျိုးအကဲဖြတ်ကြမလဲပေါ့ဓာိုင်နဲ့ပတ်သက်ပြီးတော့ဆက်ပြီးတော့ဆွေးနွေးတော့မှာဖြစ်ပါ ပထမဆုံးအနေနဲ့ဒီကောင်းစင်ကိုဘာကြောင့်ပြောရတာလဲပေါ့ဘာကြောင့်ပြောရတာလဲဆိုတော့ကျမတို့ကဒီမိခင်တို့တိုက်ချွေးနေတဲ့မိခင်အဲ့မိခင်ကိုជីလိုက်တဲ့အချိန်မှာသူဟာမိခင်တို့တိုက်ချွေးခြင်းเนี่ยပတ်သက်ပြီးတော့အကူကြီးလိုအပ်နေသလားပြီးတော့သူ့ကိုဘယ်လိုကူညီပေးလို့ရမလဲဆိုတာကိုဆုံးဖြတ်လို့ရအောင်လို့ဖြစ်ပါတယ်ဒီမှာဆိုရင်ပြီးတော့ဒီမိခင်တို့တိုက်ချွေးနေတဲ့အချိန်မှာဒါကကောင်းကောင်းအလုပ်ဖြစ်နေရဲ့လား လူတိုင်းနေပြီမယ်လေအကျိုးမရှိဘူးဖြစ်နေရတာဒါမျိုးမျိုးကိုထေချာကြည့်ပြီးတော့ခါကျတော့သူ့ကိုလိုအပ်တာတွေ填ပေးဖို့填ယူနိုင်ဖို့ပေါ့ဒါမျိုးတွေနဲ့ပတ်သက်ပြီးတော့ဒီကောင်းစင်ကိုပြောရခြင်းဖြစ်ပါတယ်။ဘာကြောင့်ဒါကိုအကဲဖြတ်ဖို့လိုတာလဲဆိုတော့ကျွန်မတို့ဒီကိလေးတွေမှာပေါ့နော်။ ရှင်းဝင်ပြဖြစ်တာတခြားဖြားအဖြားကြီးရာပေါ့အဲ့လိုအချိန်နေမှာဆိုရင်ဒီမှာရည်တက်ခတ်ချောင်းနေတဲ့လက္ခဏာရှိသလားပြီးတော့အတက်ရှင်လန်ကြောင်းဆိုင်ပြဿနာရှိနေဆိုရင်လေဒီကလေးရဲ့အတက်ရှင်လုံးကဘလို့ဖြစ်နေသလဲဒါမျိုးပေါ့နော်ယောဂကူတာရဲ့အခါမှာသူတို့ကိုစံတက်ဆစ်ဆေးမှုတွေပြုလုပ်ရတယ်လို့ပဲကျမတို့ဒီမိခင်တို့တိုက်ကြွေးခြင်းမှာလည်းဒါမျိုးအကဲဖြတ်ဖို့ကအရေးကြီးတဲ့အချက်တစ်ခုပဲဖြစ်ပါရဲ့ဒါကြောင့်မို့လို့ဒီကောင်းစဉ်ကိုထည့်သွင်းဆွေးနွေးပေးရခြင်းပဲဖြစ်ပါရဲ့ရှင် အဲ့တော့ကျမတို့ဒီမိခင်တို့တိုက်ကျွေးခြင်းเนี่ยပြတ်သက်ပြီးတော့ဘလိုအကျေဖျက်ကြမှာလဲဘလိုအကျေဖျက်ကြမှာလဲဆိုတော့ပထမဆုံးအနေနဲ့เนาะနို့တိုက်နေတဲ့မိခင်နို့တိုက်မိခင်တရားကိုတွေ့ရတဲ့အခါမှာဗိုက်ရုံအရင်ဆုံး3ပြုတ်မိတတယ်။နောက်ပြီးတော့မိခင်ရဟောသူ့ကလေးလေးကိုဘလိုထွေးပွေးထားလဲ။နောက်ပြီးတော့ကလေးနဲ့တွေ့ရကလေးရဟောဘလိုချင်းနေရှိနေတတယ်။သူ့ရဲ့မိခင်တို့တိုက်ကျွေးခံရတဲ့ပုံမှာဘလိုညီတုံ့ပြန်တတယ်။ပြီးတော့အမိကသူ့ရဲ့နို့ကိုသူ့ရဲ့တာမည့်ကူပေါ့เนาะဘလိုမျိုးဂရင်ထားတတယ်။ ပြောင်းမိခင်တို့တိုက်တွင်းရဲ့အခါမှာရောသူရဲ့ဒါမြက်ကိုဘယ်လိုမျိုးခြံတွေ့ထားတလဲအဲ့အားရေနောက်ပြီးတော့ခါကြရောကလေးရောနှုဆုနေရဲ့အချိန်မှာမြင်းမြင်းမြန်မြန်နဲ့သူကတတ်တောင်းတတ်တာရှိနေသလားနောက်တစ်ခုကဒီလိုမျိုးကလေးစုယူနေတဲ့အချိန်စုယူနေတဲ့အရာရာရောအကျိုးရှိရဲ့လားပြောဒီမိခင်တို့တိုက်တွင်းခြင်းကဘယ်လိုပြီးသွားလဲအဲ့ပြီးတော့ကလေးရဲ့ပုံစံကရောနှုတ်ဝတ်သွားတဲ့ပုံပေါက်ရဲ့လား ထောက်တစ်ခုကနိုးတိုက်ပြရဲ့အခြေအနေမှာအမေရဲ့နှုတ်ကဘယ်လိုအခြေအနေနေရှိနေတလဲနောက်ဆုံးတစ်ခုအနေနဲ့ဆိုရင်မိခင်တို့တိုက်ကြွေးပြရဲ့အခါမှာယောမိခင်ကဘယ်လိုခံစားချက်တွေခံစားရတလဲဆိုရဲအရာတွေနဲ့ပတ်သက်ပြီးတော့အကျက်ဖက်သွားမှာဖြစ်ပါတယ်အဲဒီဒီမိခုန်းနေကိုခြုံငုံပြီးတောင်းလို့ကျွန်မနောက်မှအချက်ကလေးတွေခွဲပြီးတော့ဆွေးနွေးပေးထားပါတယ်ပထမဆုံးအနေနဲ့ဆိုရင်တော့ဗာလဲဆိုတော့ body position ပေါ့ကိုဟန်အနေထားပေါ့ကိုဟန်အနေထားလို့ပြောတဲ့အချိန်မှာ ဒီ theme မှာပြောရမယ်အကြောင်းအရာကမိခင်ပါမယ်ကလေးပါမယ်ဒါကြောင့်မိခင်ရဲ့ကိုဟန်ဥပမာဘယ်လိုရှိရမလဲကလေးရဲ့ပုံစံကရောဘယ်လိုရှိမလဲအဲ့လိုအခါကျတော့အရင်ဆုံးကဒီမိခင်ကတတောင်းတတတာရှိနေရမယ်သူကလဲဒီကလေးကိုနုတိုက်ရမယ့်အပေါ်မှာစိတ်ဖြစည်းမှုတွေဆွေးနှုပ်ပံမှုတွေရှိပဲနဲ့သူကလဲတတောင်းတတတာနဲ့စိတ်လက်ပပပပနဲ့ဒီကလေးလေးကိုနုတိုက်နုတိုက်တဲ့နုတိုက်တဲ့ပုံစံဖြစ်ရမယ်ပေါ့နော်ကလေးရဲ့ပုံစံကရောကလေးရဲ့ပုံစံကကျတော့သူရဲ့ ခန္ဓာကိုယ်နဲ့အမြဲခန္ဓာကိုယ်နဲ့ကထိကပ်နေရမယ်ပြီးတော့သူကဒီမိခင်နဲ့အနီးဆုံးမှာရှိနေရမယ်နောက်ပြီးတော့မိခင်ရဲ့တာမျက်ကိုသူကမျက်နှာမူနေရမယ်နောက်ပြီးတော့ဒီပုံနေမှာကြီးလာရင်မြင်တာမှာပါကလေးရဲ့ဥကောင်းနဲ့ခန္ဓာကိုယ်နဲ့ကတဖြောင်းနေဖြစ်နေတယ်နောက်ပြီးတော့အခါကျတော့ကလေးရဲ့မေးစရာဆိုလို့ရှိရင်ဒီတာမျက်နဲ့ပေါ့နော်ထိတွေ့ထိတွေ့နေတယ်နောက်ပြီးတော့အခါကျတော့သူရဲ့ဒီ ကလေးရဲ့ခန္ဓာကိုယ်လည်းဖိမှပေးထားတဲ့ပုံလေးတွေကိုတွေ့ရမှာဖြစ်ပါတယ်။ဒီလိုမျိုးလှုပ်ထားတဲ့အချိန်မှာမှာပေါ့နော်။အဲမိခင်တို့တိုက်ကျွေးရဲ့အခါမှာဒါကောင်းကောင်းမွန်မွန်ကလေးရာလည်းတက်တောင့်တဒါရှိရဲ့။မိကြီးလည်းတက်တောင့်တဒါရှိနေရုံတွေ့ရမှာဖြစ်ပါတယ်။အဲဒီမှာဆိုရင် လိုမျိုးအနေထားမှန်ကန်ဖို့အတွက်ဆိုရင်အဓိကအချက်က၄ချက်ရှိပါတယ်ဘလူးတိုက်တာဘလူးပုံစံနဲ့ပဲတိုက်တိုက်ပေါ့နော်ထိုင်ပြီးပဲတိုက်တာအိပ်ပြီးပဲတိုက်တိုက်ဘလူးပုံစံနဲ့ပဲတိုက်တိုက်အဓိက key point က၄ခုရှိပါတယ်အဲ့ဒါကတော့ကလေးရယ်ဦးခေါင်းနဲ့ခန္ဓာကိုယ်ကတဖြောင်းနေရှိနေရမယ့်ဖြောင်းတန်းနေရမှာဖြစ်ပါတယ်နောက်ပြီးတော့သူ့ရဲ့မျက်နှာနဲ့အမေရဲ့သားမျက်နှာကမျက်နှာချင်းဆိုင်အနေထားမှာရှိရမယ်။ဒါကြောင့်နောက်ပြီးတော့ပေါ့နော် ညနေချင်းဆိုင်အနေထားရှိရမယ်အပြင်ပေါ့ကလေးရတာပေါ့သူ့အမေကိုလှမ်းပြီးတော့မော့ကြည့်နိုင်တဲ့အနေထားလေးမှလည်းရှိနေရမယ်ဘလိုမျိုးလုပ်ချင်းအဖြစ်အမေနဲ့ကလေးနဲ့ပေါ့အဲအိုင်ကွန်တန့်လေးရပါတော့အခါကျတော့သူတို့နှစ်ယောက်ရဲ့ဓာတ်ရုပ်ရှင်ဖြစ်ထူရပုံပြီးတော့ကောင်းလာမှာဖြစ်ပါတယ်။နောက်ပြီးတော့ဂျာတော့ဒီကလေးရဲ့အမေကပေါ့နော်သူ့ရဲ့ကလေးလေးကိုသူ့ ਨੇ အနီးဆုံးမှာချီအောင်လို့ထားရမှာဖြစ်တယ်။နီနီကက်ကက်ထားရမယ်။နောက်ပြီးတော့တကယ်လို့ကလေးက အဲမွေးခါတာကလေးဖြစ်နေရဆိုလို့ရှိရင်တော့သူကဒီတစ်ခုလုံးကိုပေါ့နော်သူရဲ့ကလေးရအောက်ပိုင်းတော့ပေါ့ဒီခေါင်းနဲ့ပခုံးလေးတွေမဟုတ်ဘဲနဲ့ကလေးရအောက်ပိုင်းတွေကိုလည်းဖြည်းမှတွေးပစ်ပြီးသားမှာဖြစ်ပါတယ်။နောက်တစ်ခုကဒီမှာဆိုရင်노타이တယ်လို့ပြောရတဲ့အတွက်노ရဲ့မိခင်ရတာမျက်ကိုပေါ့နော်မိခင်ကဘလို့ ᄀ ိုင်းတယ်လဲဆိုတဲ့ပုံစံလည်းအရေးကြီးပါတယ်။ ไอ้มาม่าปอนเนาะอาชีกะเอ่อ week 3มาปล่อยท่าได้ปုံสารเนาะเพราะမျိုး breast feeding อ่ะอลุโลดได้เลยส่วนคามาดินูเยอเเท่ๆมาตู้เยนูตั๊วได้นูยีเยลำชองนี่สิบาเเละส่วนคาจาร่อดิกะเล้งนูไตได้คามาก่ายได้ปုံสารจาร่อดิลำชองเล้งนี่ในปอนเนาะตู้เยดิเหย่นแป้เล้งมาแท้งปิ๊อคาจาร่อนูเล้งโหอลุမျိုးนูตะคู่ลงโหปอนเนาะดิตาเม็ดตะคู่ลงโหแท้งปิ๊อก่ายปิ๊ออลุไตเต็มมาเเละ belum makai tin mu le soe ka ja raw di nu ti kaung thait le bon no ai thait le wo be twa pi raw di let le na chaung ne ne twa pi phi kain tha ra lo tha myo ma lou tin ma bu a lo myo lou dai so lo shin a the the ya nu yi si ya me nu yi si chaung ne ma twa pi raw pai shu mu le phi the ka ja raw ka le ka eh no wa kaung kaung ma thrap bu လုံမထွက်တာအပြင်နုမထွက်လုံမထွက်တာလည်းဖြစ်သွားနိုင်ပါသေးတယ်။ဒါဆိုရင်ကလေးကနုမဝတာတို့အဲအဲ့လိုမျိုးနောက်ဆက်တွဲရင်ရှိလာနိုင်ပါသေးတယ်။ဒါကြောင့်မလို့နုကိုကိနေတဲ့အခါမှာဒီနုတိုက်တဲ့အချိန်မှာသားမျက်ကိုကိနေတဲ့အချိန်မှာလေခြေချသတိထားပြီးကိနေကြလို့ပါပဲ။ခုနကအရှိမပြောခဲ့တဲ့ဟာကဂျာတော့ဒါကောင်းမွန်ချိရောက်တဲ့မိခင်တို့တိုက်ကျွေးမှုဖြစ်ပေါ်ဖို့အတွက်နေရမယ်ကိုဟန်နေထားပေါ့။အဲ့လိုမျိုးမဟုတ်ဘူးဆိုရင်ဘာဖြစ်လာနိုင်မလဲပေါ့။အဲအဲ့ခါကျတော့ ဒီကလီယနိုကောင်းကောင်းမရတာပြီးတော့မိခင်ရလဲပေါ့เนาะဒီကလီယနိုကောင်းကောင်းမဆိုးရရင်နောက်ဆက်တွဲနေနေ노မဝဘူးငိုတယ်ဒါမျိုးတွေဖြစ်လာရင်အမေရယ်စိတ်မရှိတာတို့ပြီးတော့သူ့အပုံသူကသူကိုယ်တိုင်မှာလဲ stress တွေဖြစ်လာရပေါ့ငါဒါကိုကောင်းကောင်းမလုပ်နိုင်ဘူးလားဆိုတာမျိုးတွေအဲမဖြစ်ရအောင်လို့ပေါ့စားကြရသူ့ကိုပြောတာရမှာကလီကိုခိုင်းတဲ့ခါမှာဘယ်လိုໄຂဘူးပေါ့ဒါမျိုးတွေပြောဖို့လိုပါတယ်တကယ်လို့ဒါပေါ့เนาะကလီကပေါ့သူ့ရဲ့ဒီအခုပုံမှာပြထားသလိုမျိုးပေါ့သူ့ရဲ့ဒီ ပခုံးနေရာဆိုရင်လဲတောင့်တင်းနေမယ်နောက်ပြီးတော့ခန္ဓာကိုယ်ကလည်းရော့တိရော့ရဲရိုက်ဖြစ်နေမယ်ပြီးတော့ကြက်ရဲ့ခန္ဓာကိုယ်ကလည်းအမီနဲ့အထီးကပ်မှုမျိုးမရှိနေဘူးနောက်ပြီးတော့သူ့ရဲ့လယ်ဘင်းကလည်းလိန်နေမယ်အဲကြက်ရဲ့မိကြီးကလည်းတာမျက်နဲ့ထိတွေ့မှုမရှိဘူးဘာပြီးတော့ခါကြတော့အမီကလည်းကြက်ကိုခြိချတဲ့အချိန်မှာသူ့ရဲ့ပခုံးနဲ့ခေါင်းတွေကိုပဲဓာိုင်လေးပဲထိုံထိန်းထားရဲ့ဘာ အဲ့လိုအခြေအနေဖြစ်နေရပေါ့ပြီးတော့အမေကလည်းဒီသူ့ရဲ့ခေါင်းကြီးနိုင်တော့လေအထိရှင်ကကြီးနိုင်မဲပေါ့ကလေးကအောက်ကမိုးကြီးနေရဆိုရင်တော့မပဲဒါမျိုးအခြေအနေညမှာဆိုလို့ရှိရင်တော့ကောင်းမွန်네မိခင်တို့တိုက်ချွေးမှုဖြစ်ပေါ်တာဟုတ်အတွက်တော့ဒါကအဲအခက်ခဲရှိနေတဲ့အခြေအနေဖြစ်နိုင်ပါရဲ့ဒါို့ကိုကဒီမိခင်ကိုဆပ်ပြီးတော့ကြီးတဲ့အချိန်မှာဘလို့ဖြစ်နေတယ်လဲဆိုပြီးတော့ကြီးခြင်းအဖြစ်ဒီပုံစံနေဖြစ်နေဆိုရင်တော့ဒါမိခင်တို့ကတိုက်တော့တိုက်နေပေးမယ်အကျိုးရှိဘူးလားအကျိုးမရှိ ပုံဖြစ်နေတယ်ဆိုတာမျိုးသိနိုင်မှာဖြစ်ပါတယ်နောက်ထပ်တစ်ခုอ่ะจร response ต้องเปลี่ยนหมู่อ่ะต้องเปลี่ยนหมู่လို့ပြောတဲ့အခါမှာဒီမှာကျမတို့ကဒီမိခင်ကသူ့ရဲ့ကလေးကိုမိခင်တို့တိုက်ကြွေးနေတာကကောင်းကောင်းမွန်မွန်တိုက်ကြွေးနေနိုင်တယ်ဆိုရယ်လက္ခဏာ ਈ ဆိုရင်ဘာတွေပါလဲဆိုတော့ကလေးကသူ့ဗိုက်ဆာနေတဲ့အခါကျတော့သူ့ရဲ့မိခင်ရဲ့နှုတ်ကို လိုက်ပြီးတော့ရှားနေတယ်ဒီမှာကပုံကိုကြီးလိုက်မယ်ဆိုရင်ကီးရားပါဇက်ကလေးဟနေတယ်ဟနေပြီးတော့သူ alert ဖြစ်နေတယ်ပေါ့နောက်တစ်ခါကျတော့သူတီတီညင်းညင်းနဲ့ပြီးတော့မိဟင်နို့ကိုလိုက်ရှားနေတယ်နောက်ပြီးတော့ရှားလေးတင်းတင်းတင်းလေးထုတ်ပြီးတော့အခါကျတော့ဒီဒီနို့ကိုသူရှားနေတယ်နောက်ပြီးတော့အခါကျတော့နို့ကိုတွေ့ရတဲ့အခါမှာဆိုရင်လည်းတေချာလေးစုပ်ထားပြီးတော့အခါကျတော့ဒီနို့စို့ရဲအဲဒါမျိုးပုံစံလေးဖြစ်နေမှဖြစ်ပါတယ်ကီးရားတေချာနို့စားနေတယ် え、កាន់ក៏មមស្រို့វិញទីនោះសពីតៃតេងអញ្ចឹងមកកិរិយាបំសានកាធំញូលីភេទនីមកဖြစ်បាទ។ដល់ពីយោអីមកអមីャលេមីខិននោះមីខិនយេនោះកាលេបាភេទនីមកលេស្រូវកាจรនោះត្រាត់តបនោះຕັດတယ်នឹងមានមកលោပြောជាដែរបនោះຕັດတယ်បုံនេះមានមកဖြစ်တယ်배班នោះអាតៃနေပြီးយោ냐班នោះពេមកលេបเนาะនោះសេងလာដែរនោះត្រាត់လာដែរធំញូនេះទៅយកមកဖြစ်បាទ។ နောက်တစ်ခုကຈະတော့ဒီ after pain បို့ after pain ဆိုတာបាទလဲဆိုတော့មွေးផ្ွားပြီးရဲ့ណောင်មកဒီត្អែងក៏ပြောင်းပြီးជုံយ៉ាងជាရှိដែរហើយក៏ဒီមីខិននោះតៃជួយយ៉ាងណេះဆက်សឹមមួយជាရှိដែរឥឡូវမျိုးមីខិននោះតៃတဲ့ခါ jaro ទៅតែអែងក៏អញនោះပြောင်းပြီးជုံနေជုံနေခါមកဖြစ်តែវេទនាប៉ុណ្ណोតោះកောင်းមុនដែរលក្ខណៈទីခုဖြစ်တယ်ឥឡូវမျိုးပြောင်းជုံနေခါ jaro មွေးពិទွေးទន់ណោហូអេក ਾਕ ွင်းថ្ងៃមកដែរ နောက်ထပ်တစ်ခုကจรောဒါကမိခင်တို့တိုက်ပေမဲ့ကောင်းကောင်း response မလုပ်ဘူးဆိုရင်ဘလိုပုံစံတွေ့ရမှာလဲဆိုတော့ကြေလျာနုကလည်းမရှိအောင်ပြီးရောနုတိုက်နုဆိုးဖို့လဲသူစိတ်မဝင်စားဘူးပေါ့နောက်တစ်ခုကကြေလျာခနာငြင်းဖြစ်မဲ့အရန်ကွယ်ငူကျွေးနေတာကြီးဒီပုံမှန်ပြထားသလိုပေါ့ပြီးရောနုကိုတိုက်ပြလိုက်လို့ရှင်လေသူကပြန်ပြီးတော့ထုတ်တယ်အဲအဲ့ဒီပုံစံนี่တွေ့ရမှာဖြစ်ပါတယ်နောက်ပြီးတော့အမိမာကြည့်မယ်ဆိုရင်လေနုတတ်တဲ့လက္ခဏာကြီးပေါ့เนาะအဲဒီလက္ခဏာကြီးမတွေ့ရအောင်ဖြစ်နေမှာဖြစ်တယ် ဒါကနံပါတ်2အချက်ပေါ့နံပါတ်3အချက်ကဂျာတော့ emotional bombing ပေါ့ အန်ယောစင်တွေ့တာမှုဒန်ယောစင်တွေ့တာမှုမှာမိခင်လိုတိုက်ချွေးခြင်းဟာအကျိုးရှိနေတဲ့ဆင်ပြေနေတယ်ဆိုလို့ရှင်ဘယ်လိုဖြစ်မလဲဆိုတော့မိခင်ကလည်းသူ့ကိုယ်သူကွန်ဖ िड န့်ရှိရှိနဲ့ယုံကြည်မှုရှိရှိနဲ့ကလေးကိုချီးမဲဂိုက်တွယ်မဲနှုတ်တိုက်နေမယ်။နောက်ပြီးတော့အခါကျတော့ကလေးနဲ့အမေနဲ့နှုတ်တိုက်တဲ့အခါမှာဆိုရင်လည်းခုနလိုမျိုးအနေထမ်းမန်နေတဲ့အခါကျတော့တယောက်မျက်နှာတယောက်ကြည့်ပြီးတော့အခါကျတော့ဒါမျိုးပေါ့ကလေးကကျတော့လေသူနှုတ်ဆူရတဲ့အတွက်စိတ်ထက်မှာဆက်တစ်စဖက်ရှင်ရရတဲ့ပုံပေါက်မယ်။အမေကကျတော့လေ nga nga ye klele o nga nu techa tai ni ya be so bi lo tue ye yong chin mu a yi le kaung la me da myo na tha ta khu a jaror amine klein ye thikat mu di ga le po bi yo kaung la me da so ro tu no hnyaw ma chi ni le tan yoe sin phit thone mu ya le nyen a kaung la ma phit par ya ta gae lu po a lu myo yin ma hpaung so yin klea ga အလိုမျိုးရီမဟုတ်ဘဲနဲ့ကလေးနဲ့အမေနဲ့ခုနကအရှိအဝုံမှာပြခဲ့တဲ့လိုမျိုးပေါ့တယောက်နဲ့တယောက်နဲ့လည်းနည်းနည်းချင်းဆိုင်မှရှိဘူးအမေကလည်းကြီးကြီးဟကြီးကလေးကလည်းကြီးကြီးဟကြီးဖြစ်နေမယ်။ဒေချာချင်းဖွေမထားဘူး။နောက်ပြီးတော့ကလေးကကလေးကတွန့်ထူရုံးကန့်နိုင်ဖြစ်နေမယ်ပေါ့။ဒါမျိုးဆိုလို့ရှိရင်တော့မိခင်ကတိုက်တွန်းနေပေးမယ်လေ။ဒါဟာသူ့မှာအခက်အခဲရှိနေသေးတဲ့အစဉ်ပြင်းနေ ሁ ဆိုတဲ့ပုံစံမျိုးတွေ့ရမှာဖြစ်ပါတယ်။ နောက်ပြတ်တစ်ခုကတော့အနတမီပေါ့အနတမီလို့ပြောရတဲ့အခါမှာဆိုရင်အမီရဲ့တ้าม ్య က်ကိုတ้าม ్య က်အကြောင်းအဓိကပြောမှာပေါ့နော်တကယ်လို့ဒါမိခင်တို့ကကောင်းကောင်းမွန်မွန်အဆင်ပြေပြေနဲ့တိုက်ကျွေးနေရဆိုရင်ဒါတွေ့ရမယ်ဆိုတော့နို့တိုက်ပြီးရတဲ့အခါမှာဒီကျမအောက်မှာပုံမှန်ပြထားတဲ့လူမျိုးပဲပေါ့အဲနို့မတိုက်ခင်မှာဆိုရင်နှုကဒီလုံးဝန်းလာမယ်ပေါ့နို့တိုက်နေမှပို့ပြီးတော့လုံးဝန်းလာမယ်နို့တိုက်ပြီးရတဲ့အနောက်မှာဆိုရင်သူကပြန်ပြီးပြားသွားတယ်ပေါ့ထဲထဲရေး ထောက်လိုက်တဲ့လူမျိုးပေါ့ကျမတို့ဒါကိုဟိုအလွယ်တကူမမှတ်လို့ရလေဆိုတော့ဘူစီပေါင်းလေဘူစီပေါင်းမှ၄ထိုးတယ်လို့မျိုးမှတ်လို့ရရဲ노တိုင်းပြီးသွားလို့ရှင်ဘူစီပေါင်းကငကိုနေထားပြန်ရောက်သွားတယ်လို့မျိုးပဲပေါ့အဲ노တိုင်းနေစဉ်အတွင်းမှာဆိုရင်၄၄မုတ်ထည့်ထားတယ်လို့မျိုးသူကဖောင်းတင်းပြီးတော့အခါကျတော့ဖြစ်နေမယ်အဲဒီ노ရည်ရံကလေးရဲ့ကလေးစီကိုကလေးကဆိုးလိုက်လို့ကလေးစီရောက်သွားပြတဲ့အခါမှာအရင်လိုပြန်ပြီးတော့ပိန်သွားမယ်ပေါ့အဲဒီမျိုးပုံစံပြထားတာပါ မိခေနုတိုက်ချွေးပြီးရဲ့ခါမှာနှုကပြင်ပြီးတော့ soft ဖြစ်သွားမယ်ပြောပြောင်းသွားမယ်ပေါ့နောက်ပြီးတော့ခါကျတော့သူ့ရဲ့နစ်ပဲရလေနှုဒီကောင်းလေးရလေကြလေးကဆုဆုလိုက်တဲ့ခါကျတော့အဲအဲ့လိုမျိုးရှည်ထွက်လာရှည်ထွက်လာတာလေးကိုတွေ့ရလိမ့်မယ်နောက်ပြီးတော့ဒီနှုရင်သားကိုជីလိုက်မယ်ဆိုရင်လေသူ့ရဲ့အရေးပြားရာကျမ်းမာနေရရှိမယ်အဲပြီးရောခါကျတော့ကျန်းမာရေးဆိုဘယ်လိုမျိုးလဲဆိုတော့သူ့ဘာသာသူအဲရောင်ရမ်းနေတာနေရဲနေတာဓာမျိုးတွေမရှိပဲနဲ့ပုံမှန်တိုင်းရှိနေအောင်ပြောတာပါနောက်ပြီးတော့ ဒီလို့တိုက်ကျွေးနေခြင်းအတွမှာဆိုရင်လည်းဒီတားမြက်တာဆိုရင်လုံလုံနေတဲ့ပုံစံကိုတွေ့ရမှာဖြစ်ပါတယ်တကယ်လို့ဒါပေါ့ဒါကကောင်းကောင်းမွန်မွန်အလုပ်ဖြစ်မနေဘူးဆိုရင်ဘာတွေတွေ့နိုင်လဲပေါ့ဘာတွေတွေ့နိုင်လဲဆိုတော့မိခင်တို့ကဒီ Note တင်နေမယ်နောက်ပြီးတော့ခါကျတော့သူ့ရဲ့ဒီနစ်ပဲရလေလူဒီကောင်လေးကပြားနေတာတို့အထဲထဲကိုချံ့ဝင်နေတာတို့ธรรมမျိုးတွေတွေ့နိုင်တယ်နောက်ပြီးတော့ဒီသူ့ရဲ့လူဒီကောင်ကွဲတာတို့လူဒီရအဲ့နိုးကပေါ့ အနီရောင်ညည်းရောင်ရမ်းနေတာတွေနောက်ပြတ်ခါကြတော့နှုတ်ရအရန်ဟိုပဲဖောင်းကားပြီးတော့တင်းနေရတယ်အဲဒါမျိုးလက္ခဏာတွေတွေ့နိုင်ပါတယ်ဒါမျိုးတွေဖြစ်နေယူဆိုလို့ရှိရင်เนาะမိခင်တို့တိုက်ကျွေးရဲ့အခါမှာသူကောင်းကောင်းမွန်မွန်အဆင်ပြေပြေနေတိုက်ကျွေးညီနိုင်မှာမဟုတ်ပါဘူးအဲဒီမှာပေါ့ကျွန်တော်ကနှုတ်တိုက်လိုက်ပြီဆိုလို့ရှိရင်အဲဒီနှုတ်က အမေကနေပြီးတော့ကလေးစီကိုကောင်းကောင်းမွန်မရောက်တော့ရဲ့လားဆိုတော့ဒါရေးကြည့်ပြီးသိနိုင်မှာလေဆိုတော့ကလေးမှာဆိုရင်ကလေးကသူကနိုးစိုးတဲ့အခါမှာဒီရီသမ်ကြာကြာပေါ့ပဲသူကဖြစ်ဖြစ်နဲ့မမှန်နဲ့ဆုပ်လိုက်မြူချလိုက်နားလိုက်ပြန်ပြီးတော့ဆုပ်လိုက်မြူချလိုက်နားလိုက်အဲဒါမျိုးလေးဖြစ်နေမယ်နောက်ပြီးတော့အခါကြတော့သူ့ရဲ့မြူချတဲ့အတန်မျိုးမြူချရဲ့ပုံစံလေးကိုလည်းမြင်ရမှာဖြစ်တယ်လို့သူမြူချတဲ့အတန်မျိုးလည်းကြားရတတ်ပါရဲ့ နောက်ပြော့ခါကျတော့သူ့ရဲ့ခြေထောက်ကလေးတွေလက်ကလေးတွေအားဆိုရင်သူ့ရဲ့လက်လက်ကလေးညာဆိုရင်လည်း relax ဖြစ်နေမယ်။နောက်ပြော့ခါကျတော့နှိုးဆို့တဲ့နှိုးဆို့နေနေနဲ့သူ့ရဲ့ဗစက်လေးကိုကြီးလိုက်မယ်ဆိုရင်လည်း तू ကဆွတ်ဆွတ်ညာလေးတွေ့ရမယ်။နောက်ပြော့ခါကျတော့ तू နှိုးဆို့နေတဲ့အချိန်အတွင်းရောနှိုးဆို့ပြီးရခါမှရောဒါဘိုင်းဝါသွားတယ်၊သူ့လူရှင်လာရလိုက်တဲ့ခါကျတော့ तू ကစိတ်ကြီးနမကြီးရသွားတဲ့ပုံလေးတွေဒါလေးတွေကိုမြင်တွေ့ရမှာဖြစ်ပါတယ်။အဲလိုမျိုး လုံးရနေတဲ့အချိန်မှာအမေရောအမေမာရောဘယ်လိုမျိုးဖြစ်မလဲပေါ့အမေမာဘယ်လိုဖြစ်မလဲဆိုတဲ့အခါကျတော့အမေရဲ့ဒီပေါ့နူသီးကောင်ကိုကလေးရဆွဲပြီးတော့ဆုပ်ပြီးတော့စို့ယူနေပင်မဲ့လဲပေါ့နော်အဲသူ့မာနာကျင်မှုတွေမခံစားရဘူးနောက်ပြီးတော့အမေကဒီသူ့ထဲမှာရှိနေတဲ့ยีတွေကိုကလေးရဆုပ်သွားတာဆိုတော့အခါကျတော့သူ့မာยีဆာလာမယ်နောက်ပြီးတော့အခါကျတော့ဒီကလေးမွေးပြီးတောင်းရက်ကနေပြီးတော့၅ရက်အတွင်းဆိုလို့ရှိရင် ไอ้တွင်มาဆိုရင right. mm ်ต hmm. ัวอ่ะ you try contraction หาได้ป่ะเนาะเอ่อเต็งก็เปลี่ยนภิแล้วจုံนะที่เมื่อခုน่ะบอกให้แล้วล่ะเปาะเต็งก็เปลี่ยนภิแล้วจုံนะจုံเนี่ยค่ะจากแล้วไอ้เนี้ยคันซาแจ็คดีเนี่ยคันซามาผิดတယ်แล้วภิแล้วดีเบแบก้าไตเนี่ยเลยส่วนญาบတ်มานุย နုတ်တက်နေရပါဘောเนาะနှုတ်လေးတွေတဆိုင်ဆိုင်နဲ့ထွက်နေရမျိုးလေးတွေလည်းဒီနှုတ်တိုက်နေစဉ်အတွင်းမှာတွေ့နိုင်ပါတယ်ပြီးတော့အမေက relax ဖြစ်သွားမယ်နောက်ပြီးတော့အခါကျတော့သူနှုတ်တိုက်နေနေသူအစ်ချင်းလာတာမျိုးဒါမျိုးတွေဖြစ်နေမယ်ပြီးတော့ဒီနှုတ်တိုက်နေစဉ်အတွင်းမှာဆိုရင်လူကပျော့ပြောင်းသွားမယ်ပြီးတော့အခါကျတော့ဒီနစ်ပယ်နှုတ်ဒီကောင်းလေးကလည်းဒီကြက်လေးအရစို့ထားတဲ့အချိန်တွေဆိုတော့ရှည်လာတဲ့ပုံစံမျိုးတွေ့ရမှာဖြစ်ပါတယ်ဒါကတော့အဲ အမေနုကလင်းဥတိုက်လိုက်တဲ့အခါမှာအမေမှာဘယ်လိုလက္ခဏာတွေတွေ့မလဲကလင်းမှာဘယ်လိုလက္ခဏာတွေတွေ့မလဲဆိုတာကိုပြောပြထားတာဖြစ်ပါတယ်။နောက်ထပ်တစ်ခုအကြာတော့ပေါ့စက်ကလင်းဆုပ်ယူတာပေါ့ဆုပ်ယူရအဆုပ်ယူရဆိုတာဒီလိုမျိုးတူထိထိရောက်ရောက်နဲ့နုကိုစုပ်နေရဆိုရင်ညီမတို့ကဘယ်လိုလက္ခဏာတွေတွေ့ရမလဲဆိုတော့ဒီပုံလေးကိုအရင်ကြည့်လိုက်ရင်ပြီးပြီတော့မြင်သာသွားပါပါကလေးလေးကဒီတော့ alert ဖြစ်နေတယ်ပေါ့နောက်ဘယ်လောက်အကြာတော့အရင်ဆုံးမလုပ်မလဲဆိုတော့သူ့ရဲ့ဗစက်က ပါဇက်ကိုချေချဲဟာထားမယ်ဟာပြီးတော့ခါကျတော့သူ့ရဲ့အောက်နှခမ်းလေးရလန်နေရို့တွေးရပါလိမ့်မယ်တွေးရပြီးတော့ခါကျတော့နောက်ပြီးတော့သူ့ရဲ့ဒီရှာလေးရလည်းသွားပြီးတော့ခါကျတော့ဒီနုနုနှာလေးမှာသွားပြီးတော့သွားသွားပြီးကပ်ထုတ်ထားမယ်နောက်ပြီးတော့သူ့ရဲ့ပါးလေးတွေကြီးလိုက်ရင်လည်းပါးလေးရပေါင်းနေမယ်နောက်ပြီးတော့ဒီပါးမှာထိုက်နေတဲ့အရာကြီးမတွေးရဘူးပါးလေးရလည်းလုံးဝန်းပြီးပေါင်းနေမယ်ပြီးတော့သူ့ရဲ့ ဒီအမဲခွင်လေးမိခင်တို့မှာရှိနေတဲ့ဒီတားမြတ်မှာရှိနေတဲ့ဒီအမဲခွင်အေရီယိုလာကလေဒီအောက်ဖက်ကဟာတွေကိုသူကငုံပြီးတော့ဆုပ်ထားရတဲ့အတွက်ဒီအပေါ်ဖက်အပိုင်းမှာပဲပို့ပြီးတော့တွေ့ရမှာဖြစ်ပါတယ်။နောက်ပြီးတော့သူကဒီဖြည်းဖြည်းမှန်မှန်နဲ့ပေါ့နော်။ဟုတ်။နက်နက်ရှိုင်းရှိုင်းမျက်ဆုပ်ယူလိုက်ရတယ်ပေါ့။အဲ့လိုမျိုးဆုပ်ယူတဲ့နားတယ်၊ဒါမျိုးပုံစံလေးကြီးတွေ့ရမှာဖြစ်ပါတယ်။ပြီးတော့သူအဲ့လိုမျိုးနုဆွနေတဲ့ပုံစံကိုကျမတို့ကကြားရတာ จาเลยจาနိုင်နေအဲဒီကြည့်နေနေလဲပေါ့အော်သူကဆູ້လိုက်ပြီးဆູ້ပြီတော့ခါကြတော့ညှိုးချလိုက်ပြီးဒါခဏနာနေရာပဲဆိုတော့မိမိကျမတို့ကကြည့်ယူနေသိနိုင်မှာဖြစ်ပါတယ်ကလီယားဘယ်လိုပုံစံဖြစ်နေงอคังๆโนชูနေลักษณะไม่เหมาะปูเลยဆိုတော့ဒီตัวตุ๊ประสတ်กูเนี่ยဒီပုံမှာคุณน่ะปုံเนี่ยရှင်มีជីไล่มั้ยໃສ່ရှင်ตัวอ่ะဒီเอเรียอรอเมริกาคว้นตะคูรองก็ตัวงงနိုင် dummy งงไม่ทาวูป่ะไอ้ก้านหนูที่กลางเลี้ยงโอ๋เว้ย ซုပ်ทาได้อ่ะภิแล้วตู้แปะสักกูจี้ไล่เลยละเจยห่ามาทา우ดีโนดีกองไถเลยวนยงลาเลยเว้ยตูอ่ะเอซุณีเลยเปาะแล้วภิก็ลี้แช่เอาเลยตีชาไม่มีเอาภิแล้วตู้แปะนี่กูจี้ไล่ลงเลยตู้แปะเนี่ยไดไดมั้ยปะเนาะไดโอหล่มเนี่ยลงวงพังลาดาမျိုးนี่ไม่ตุยเอาแล้วภิขาจาတော့ดิอแมคว้งกูเลยมีเนี่ยมาภิแล้วตูอ่ะเมียนแม้ซုပ်นี่มั้ยเปาะบารู้เลยว่าตูอ่ะอี้ถั่วมะลาในขาจาတော့เลยเอมีเมียนแม้ซုပ်นี่มั้ย ပြရခါကြတော့အဲ့လိုမျိုးဆုံနေတဲ့ခါကျတော့ဒီမှာအဲ့အဲ့လိုကလေးလေးဆိုရင်ဗာတန်တီချားထန်လဲဆိုတော့ချက်ချက်ချက်နေပါတော့အဲ့လိုမျိုးသူက노မရပဲနဲ့လေလေပဲဒီတိုင်းပဲဆုံနေတဲ့လိုမျိုးပုံစံနေမြင်ရမှာဖြစ်ပါတယ်ဒီလိုမြင်ရပြီဆိုရင်တော့အမေကတော့လူတိုက်နေတယ်ဒါပေမဲ့လေကလေးလေးကတော့လူမရဘူးဆိုတဲ့လက္ခဏာကြီးတွေ့ရမှာဖြစ်ပါတယ် အဲ့ပြီးတော့နောက်ဆုံးအချက်အနည်းငယ်ဆိုရင်တော့ဒီမိခင်တို့တိုက်ကျွေးရဲ့အခါမှာသူဘယ်လောက်အချိန်ပြည်သလဲပေါ့ဘယ်လောက်အချိန်ပြည်သလဲဆိုတာကိုကြည့်ရမှာဖြစ်ပါတယ်အဲ့မှာဆိုရင်သူကနှုတ်ကိုတစ်ခါဆိုရင်ဘယ်လောက်ကြာသလဲဒီနေ့ဘယ်နှခါဆိုသလဲဒါတွေကိုကြည့်ရမှာဖြစ်ပါတယ်အဲ့ဒါအတွက်ဆိုရင်တော့ကျမတို့ဒီဆောင်းတွေရဲ့မှာပြောပြကြတာကတော့ပေါ့နော်ဒီတနေ့မှာကလေးတယောက်ကပေါ့ นอกจาก6เส้นก็มี12เส้นอีกหนูสู้จ้ะเปล่าแล้วภิรกลียาตูซายซาตะโลเลยสู้เลยแต่ว่าไม่รู้เองแหละ2นาที3นาทีจาตะคาเปล่าไอ้เหล่านี้เลยสู้เลย ပြီးတော့ကလေးမာပေါ့စာလောင်တဲ့လက္ခဏာကြီးရှိလာရဲပေါ့ဒါမျိုးဆိုလို့ရှိရင်လေသူကလူစုပါရတဲ့အဲဒါကဘယ်လိုလက္ခဏာကြီးလဲဆိုတော့သူကခဏမြေအရင်ဖြစ်လာမယ်နောက်ပြီးတော့သူ့ရဲ့ပဇက်ကလေးကိုဟာပြီးတော့အခါကျတော့ခေါင်းလေးကိုပဲညှာရဲပြီးတော့နုလိုက်ရှာတဲ့ပုံစံလေးကြီးရှိမယ်နောက်ပြီးတော့သူ့ရဲ့ရှာလေးကိုလည်းထုတ်လိုက်သွင်းလိုက်လုပ်နေရတာပြီးတော့သူバイスရတဲ့အခါကျတော့ဒီလက်ချောင်းလေးတွေပြီးတော့သူ့ရဲ့လက်သီးဆုပ်လေးတွေကိုဆုပ်နေတာမျိုးတွေအဲ့လိုမျိုးစာလောင်တဲ့လက္ခဏာတွေကိုလည်းတွေ့ရပြီးဆိုလို့ရှိရင်ဒါ นูษาနေပြီးပဲဆိုပြီးတော့ယူတိုက်နိုင်ပါတယ်တဲ့ဘယ်အချိန်မှာတိုက်ရမယ်နေ့ညတစ်ခါမှာတိုက်ရမယ်ဆိုတာမျိုးမရှိပါဘူးကလေးကိုစားတိုင်းတိုက်ဖို့လိုတယ်ဆော့ဆော့လဲတိုက်ရမယ်မြင်မြင်လဲတိုက်ရမယ်ဒါမျိုးကြီးလုပ်ဖို့လိုပါတယ်นูတိုက်တဲ့အခါမှာပေါ့ကလေးနိုး와တဲ့အထိတိုက်ဖို့လိုတယ်အဲ့မှာဆိုရင်တော့ပုံမှန်အာဖြစ်ဆိုရင်တော့တစ်ဖက်ကို အဲ7မိနစ်ကနေပြီးတော့15မိနစ်လောက်ထိတိုက်တယ်ဗောတိုက်ပြီးတော့ကလေးရဲ့နုကိုလွှတ်လိုက်ပြီးဆိုလို့ရှိရင်အဲဒါအော်ဒါဒီဘက်ကနုနေတော့อยู่ပဲဆိုမျိုးနောက်တစ်ဖက်ကိုပြောင်းတိုက်တာမျိုးတစ်မျိုးလုံလို့ရပါတယ်ကလေးငယ်လေးတွေမှာဆိုရင်တော့မှုီးပြီးပြီးချင်းရတဲ့ရပ်တ်ဒီမှာဆိုရင်တိုက်ပြီးတော့သူကနုအရင်ကြီးမတောင်းသေးဘူးဗောမတောင်းဘူးဆိုရင်တောင်းမှာပဲတဲ့အနည်းဆုံး၄နာရီတခါလောက်တိုက်ပြီးလို့ပါတယ်တာတော့ဘယ်လောက်တိုက်မလဲဗောဒီနေ့ဘယ်လောက်တိုက်မလဲတစ်ခါတိုင်းဘယ်လောက်ကြာကြာတိုက်မလဲဆိုတာမျိုးပြောပြပြီးသွားတာပါ အဲ့လိုပြောရင်းနဲ့ပေါ့အဲအခုဟိုပေါ့နော်တကယ်လို့ဒါပေါ့နို့ဟာကောင်းကောင်းမထွက်ဘူးပေါ့နို့ဟာကောင်းကောင်းမထွက်ဘူးအမေနို့ကကောင်းကောင်းမထွက်ဘူးဆိုရင်ဘလိုမျိုးနို့ညှစ်လို့ရတယ်လေပေါ့အဲ့ဒါကြီးနောက်တစ်ခုကအဲ့ညှစ်ပြီးသားနို့တွေကိုဘလိုသိသိမလဲဆိုတော့လေဒီမှာဒီထိုင်မှာထည့်ပြီးတော့ဆွေးနွေးပေးထားပါတယ်နို့ညှစ်တဲ့အခါမှာဆိုရင်နီလန်3ခုရှိတယ်လို့ပြောထားတယ်။အဲ့ဒါပါလေဆိုတော့လက်နဲ့ညှစ်တာရေးပြီးတော့အခါကျတော့ ແລະແລະရေပြီးတော့သူ့ရဲ့ညှက်တဲ့ກິລິຍາຢູ່ຕ້ອງပြီးတော့ညှက်တာရ ᱮ နောက်တစ်ຄືກະເລັກໂທນິກကိုຕ້ອງပြီးတော့ဆက်နေညှက်တာရ ᱮ ສូပြီးတော့ຕ້ອງມືຊິပါແດ່ອဲ့လိုຢາໃດຫນຶ່ງညှက်ໃໝ່ສູລູຊິຍໍຫນູတစ်ພັດກໍມິນ30ညှက်ລູຢາແຮ່ປິຍໍຄາຈະລະມິນ30ຈາອໍညှက်ລູຢາແຮ່ຕະພັດກໍ9ມິນຊີບໍນໍແຕ່ດີຕະພັດແບပြီးတော့ຍາອဲ့လိုມືຕະພັດກໍ9ມິນຊີແນ່ສຸສຸບາງ30ມິນຈະອໍညှက်ລູຢາໄດ້ອ ဒီ24นาทีတစ်ရက်ပေါ့เนาะတစ်ရက်มาဆိုလို့ရှိရင်အနည်းဆုံး6ချိန်ကနေပြီးတော့6ချိန်အထက်ပေါ့ညှစ်လို့ရပါတယ် အဲ့မှာပေါ့노မညက်ခင်ပေါ့노သိမ့်မထွက်ဘူးဆိုရင်노သိမ့်မထွက်တာလို့노ကန်းကန်းမထွက်ဘူးလို့ထင်နေရတာတို့မျိုးဆိုလို့ရှိရင်ညီမတို့ဒီနှိပ်ပြရလို့လို့ရတယ်နှိပ်ပေးခြင်းအဖြစ်ဒီ노ထွက်စေတဲ့ reflex ဒီကိုတွားပြီးတော့လုံဆောင်မှုတွေပေးရတဲ့အခါကျတော့노တွေကို노ထွက်ဖို့အတွက်အထောက်အကူဖြစ်စေနိုင်ပါတယ်ဒီမှာတော့ပထမဒီဘက်ကမျိုးသမီးနေ့အောင်ရဲ့ပုံကြည့်မယ်ဆိုရင်တော့သူက봐လုပ်ပေးနေရလေဆိုတော့ဒီသူ့ကိုတက်တောင့်တတာအနေထားနဲ့ပေါ့ အဲ့လိုမျိုးအရှိအမည်လေးပါရဲခုံလေးမှာထိုင်ခိုင်းနေထိုင်ပြီးရောက်ခါကျတော့ဒီနောက်ကကြోရူတ셔ပေါ့ဘယ်ဘက်ရင်ညာဘက်ရင်နှစ်ဖက်လုံးကိုဒီလက်သေးလေးဆုပ်ပြီးတော့လက်မလေးနဲ့ပေါ့နော်လက်မလေးကိုအပြုပ်ပြီးတော့ဆသွားိုင်းပုံတရံလေးနှိပ်ပြရဖြစ်ပါတယ်အဲ့ဒါကဒီလေပင်ကနေပြီးတော့ဆပြီးနှိပ်ပြီးတော့အောက်ကိုနှိပ်သွားပေးမယ်ဒီလိုမျိုးလုပ်တာဆိုလို့ရှိရင်ဘယ်လောက်ကြာအောင်လုပ်လို့ရလဲဆိုတော့၅မိနစ်ကနေပြီးတော့၃မိနစ်ကြာအောင်လုပ်ပေးလို့ရပါတယ်အဲ့လိုလုပ်ပေးခြင်းအဖြစ်နူထရက်စီရဲ့ရက်ဖလက်စ်တွေကိုတွားပြီးတော့ လုံဆောင် বিধা ဖြစ်သွားမှာဖြစ်ပါတယ်ဒါကတော့ဒီနောက်ကမာဆယ်ကိုလုံနှိပ်ပြီးပြီးတော့စတိမ ুলে လုပ်တာဗောနောက်တစ်ခုကနုတ်မိခင်ရဲตาမျက်ကိုလည်းသွားပြီးတော့နှိပ်ပြီးချင်းအဖြစ်ဒီနုတ်ထပ်အောင်လုပ်လို့ရပါတယ်အဲ့ဒါကတော့ဒီဖက်ပုံမှာဒီဖက်ပုံကနှစ်ပုံမှာပြထားတူလိုမျိုးပေါ့เนาะအဲဒီဆက်ကူလာမူရှင်းဗောဇာဝိုင်းပုံတရန်လေးလှည့်ပြီးတော့ခါကြတော့နှိပ်နေပြီးမြဲနောက်ပြီးတော့ခါကြတော့ဒီနုတ်ရဲ ဒီအပေါ်ဘက်ကနေပြီးတော့ခါကြတော့ဒီနူဒီကောင်းဘက်ကိုပေါ့နော်အဲ့လိုမျိုးဆွဲပြီးတော့နှိပ်ပြီးညာဒါမျိုးနှိပ်ပြီးညာလုံလို့ရပါတယ်ရှင်အဲ့မှာပေါ့နူညှက်ပြီးပေါ့နူညှက်ပြီးဆိုလို့ရှင်ဘယ်ဟာဟောရဲ့အတုံးပြူပြူအရေးကြီးဆုံးကတော့တန်ရှင်ရေးပါတန်ရှင်လို့ပြောတဲ့အခါမှာ ແລະແລະແນ່ນຽມໃញເມສື້ຍແລະຕັນຊິຍາອະຫຍິຈີວ່າແລະແລະກູເສັດປານແລະດິໆເຈຈາສະນິດແລະຈາຊີຍາມેຫນໍ່ຕົກຄູຫາກກູຕົງແລະປິສີກິຍາແລະຫຍາແລະຕັນເຊນມູຊິໂພໂລວ່າແລະດະເກເລືອດີແລະແນ່ນຽມປີຊູລູຊິຍິນບໍນາບລູອະນີທາຖາມເລບໍປະທໍາຊົງອີປົ່ງລູຈີໄຫຼນະອ້າຍມາຊືຍແລະແລະມາກະດີອະປໍອານີຊິນີເມແລະແລະຊ້ອງເລຍອອກການີເທິງດີເຫດຂາຈາໂລອຍຽນອານີປີໍນູທີກາງບັກກູຊ່ວຍປີໍດີນູຕົກຄູລົງຫເລປີໍຂາຈາໂລຫຍິປີຍາມາຜິດປານແລະ အဲ့လိုညှက်တဲ့အခါမှာအောက်ကခွန့်ခံတဲ့ခွကလည်းတန့်ရှင်းမှုရှိဖို့အရန်ကိုအရေးကြီးပါတယ်။အဲ့လိုနုတစ်ခုလုံးကိုလှည့်ပြီးတော့ညှက်ပေးမယ်။ညှက်လိုက်၊လျှောလိုက်နဲ့ညှက်ပေးမယ်။အဲ့လိုညှက်ပေးပြီးပြီးတော့နောက်ဆုံးမှဆိုလို့ရှိရင်လေဒီနုဒီကောင်းသားလေးပေါ့နော်။ဒီအမဲခွန်းသားလေးကိုလည်းညှက်ပေးဖို့လိုပါရဲ့။အဲ့ဒါမှပဲပေါ့နော်။ဒီနုရဲ့အထည်အဲမှာရှိနေတဲ့စက်တားတွေအလုံးက empty ဖြစ်သွားပြီးတော့အထည်မှာရှိတဲ့နုတွေအကောင်လုံးကထွက်လာမှဖြစ်ပါရဲ့။ဒါကတော့လက်နဲ့ညှက်တဲ့ပုံစံပါ။ နေ <N> ာက <liksom ality> ်ထ like ပ်တစ်ခုကကြတ hey, oh really? ေ uh ာ့ပက်ကိုတော့ပြီးညှိတာပေါ့အဲ့ဒီပက်ပါဆိုရင်ဒီမှာအသုံးများတာကတော့အဲရာဘာဘတ်ပါတဲ့ပန်မြေနောက်တစ်ခုကကြတော့ဒီဆေးရုံမှာသုံးတဲ့စီထူပြွန်ကိုတော့ပြီးရောညှိတာရဲဆိုတာရည်အသုံးများပါတယ်အဲအဲ့လိုမျိုးနောက်တစ်ခုမှာပေါ့ဘဲဟာပဲသုံးတော့သူရဲ့ဒီအဝိုင်းဒီအဝိုင်းလေးကိုပေါ့နော်နုနစ်ပယ်ကို ဒီ노디 गांव ရဲ့노디 गांव ကိုအလင်းမှထားပြီးတော့သူ့ရဲ့ဒီ에비올ာပေါ်မှာတင်ပြီးတော့ခါကြတော့ညှိရမှာဖြစ်ပါတယ်အဲ့လိုညှိတဲ့ခါမှာဆိုရင်လဲဆွဲလိုက်လျှော့လိုက်ပေါ့เนาะဒီလိုမျိုးအဲဆွတ်ကြီးလုံတိုင်းမဟုတ်ဘဲနဲ့ဖြည်းဖြည်းတာတာညင်ညင်တာတာပဲလို့ကိုညှိပေးရမှာဖြစ်ပါတယ်နောက်ဆုံးတစ်ခုကကြတော့ဒီဟာအာ အလက်ဆရယ်နဲ့လောက်တာပေါ့ဆန်နေညစ်တဲ့ဟာပေါ့ဆန်နေညစ်တဲ့အခါကျရင်လည်းခုနကပြောသလိုမျိုးဒီနှစ်ပဲကိုယ်အလေမှာပြအောင်ထားပြီးတော့အပေါ်ကအုပ်တဲ့ဟာလေးကိုဒီအေရီယိုလာပုံမှာအုပ်ပြီးရက်ကတ်ပြီးရမယ်ပေါ့အလိုကတ်ပြီးတော့အခါကျတော့အဲအချိန်နေနေနဲ့ပဲအရင်ဆုံးစပြီးတော့စုပ်ဖို့လိုတယ်ပေါ့အားပြီးရောမှဒီတကယ်လို့အမေက เออตะตองตะตาရှိရေပေါ့ဒီအချိန်ထက်တင်လို့လည်းရတယ်ဆိုရဲ့အချိန်ကြီးကြရင်တော့အချိန်ကိုတင်ပြီးတော့ဒီ Note ကိုဆောက်ယူလို့ရပါတယ်ဒါကတော့ Electronic App Expressing မှာအဲ့ဒီမှာပေါ့ جماعه တို့ကဒီလိုဆောက်ယူပြီးသွားပြီးပေါ့အဲ့လိုမျိုး Note တွေကိုချက်ချင်းကိလေကိုမတိုက်တည်ဦး တိုက်လို့မရသေးဘူးအဲ့လိုမျိုးအကြောင်းအကျောင်းသိရဆိုရင်ဘလိုတင်စီထားလို့ရလဲဆိုတော့ဒီမှာက25ဒီဂရီဆယ်စီယက်အပူချိန်မှာဆိုရင်ဒီနုက6နာရီကြာအောင်တင်စီလို့ရပါတယ်တကယ်လို့ပေါ့ ice pack နဲ့ <th> ပြီးတော့25ဒီဂရီဆယ်စီယက်မှာတင်စီမယ်ဆိုရင်တော့ဒါကို24နာရီထိတင်စီထားလို့ရပါတယ်ပြီးတော့ဒီရေခဲတ ிட்ட တားရဲ့မှာပေါ့နော်4ဒီဂရီဆယ်စီယက်အပူချိန်နဲ့ထားမယ်ဆိုရင်တော့ဒါကို38နာရီတင်စီထားလို့ရပါတယ် တူးအပူချင်တဲ့သူတူးအချင်တိုင်းတာနေသူတေချာတိုင်စီမှာအင်းကလေးအတွန်းစစ်ဖြစ်မှာဖြစ်ပါတယ်ဘာလို့လဲဆိုတော့ဒီအတိုင်းဒီလူမျိုးပြောထားရဲ့ခိုင်းတိုင်းဒီတိုင်းမလိုက်နိုင်အောင်ဆိုရင်ဒီနို့တွေထဲမှာဘက်တီးရီးယားတွေပေါက်တာတို့အဲ့လိုမျိုးဖြစ်ပြီးရောကလေးမလို့လားအတက်ဆုံးဆိုရင်ရရှိစေတာမျိုးဖြစ်ပါတယ်အော်ဗောကျွန်မဒီနေ့ဆွေးနွေးသွားတဲ့အကြောင်းအရာတွေကခင်ဗျားတို့ဒီမိခင်တွေတိုက်ကျွေးခြင်းအောင်မြင်ဖို့အတွက်ဆိုရင် ဒီမိခင်တို့တိုက်ကျွေးနေတဲ့အခါမှာအကဲဖြတ်ဖို့လိုတဲ့အကြောင်းကိုပြောသွားတာပါပထမဆုံးကဒီခန္ဓာကိုယ်အနေထားပေါ့ကလေးကဘယ်လိုနေရမလဲအမေကဘယ်လိုနေရမလဲဘလူး response နေရှိတယ်လေသူတို့နှစ်ယောက်ရဲ့ခြေထောက်မှာရှိနေတဲ့တန်ယောစင်တန်ယောစင်နေရရောဘယ်လိုမျိုးချီနောက်ချမလဲပေါ့နောက်တစ်ခုကအမေရဲ့ဒီတားမြက်ရဲ့ anatomy ကဘယ်လိုဖြစ်သွားသလဲကလေးတို့ဆိုးတဲ့အခါမှာရောဒီအနေထားမမှန်ထိကပ်မှုမမှန်တဲ့ဘလူးတွေလုံး ဟုတ်ကြမလဲပေါ့နောက်တစ်ခါကြတော့အချိန်ပေါ့အဲဘလောက်ကြာကြာလူစုမလဲပေါ့ဒီနေ့ဘလောက်ကြာကြာစုလို့ရတယ်လေပေါ့ထိုင်နေပတ်သက်ပြီးရောဒီမှာဒီနေ့ဆွင့်ရပြီးတော့ရပါ့အစ်မရယ်ဆွင့်ရပြောပြတာကြီးရောဒီလောက်ပါပဲပေါ့အားလုံးကိုကျေးဇူးတင်ပါတယ်